Okay ဒီတစ်ခါတော့ frame က fixed frame မဟုတ်ဘဲနဲ့ dynamic frame creator ပေါ့နော် dynamic frame လေးက turtle 1ကို dynamically လှည့်ပတ်နေမှာပေါ့နော်အဲ့ကောင်လေးကိုရေးကြည့်အောင်အဲ့တော့ဒီကောင်ပဲ copy ကူးလိုက်မယ် program အသစ်ပဲရေးလိုက်တော့နော် program အသစ်နာမည်က dynamic frame tf2 br.c++ ပေါ့နော် control v sorry ဒီကောင် okay သူကဘာလဲဆိုရှေ့ program နဲ့အတူတူပဲကျွန်တော်အထူးတလဲရှင်းပြစရာမလိုတော့ဘာပဲကွာသွားလဲဆိုတော့ turtle 1နဲ့ carrot ရဲ့ frame ကို request လုပ်တဲ့နေရာမှာsecond နဲ့ပိုင်ကိုမြှောက်ထားเนาะပိုင်ကိုမြှောက်ထားပြီးတော့မှအဲ့ကောင်က sin တန်ကို cos တန်ကိုယူလိုက်တယ်เนาะ sin တန်ကို cos တန်ကိုယူထားတယ်ဆိုတော့တည်တဲ့အတိုင်းပဲ sin cos ကဒီလိုရလက်မျိုးပဲပြီးမှာပေါ့เนาะဒါပါပဲအဲ့တော့ခုံးနေမှာပေါ့စမ်းကြည့်အောင်ဒီကောင်အဲ့တော့ program ကိုစမ်းဖို့ဆိုရင် simulix တော့တွားရအောင်ပါပဲ simulix မှာနောက်တစ်ခါထပ်ပြီးတော့ copy ကူးပြန် copy ကူးတော့ဒီပေါ်ဟာကိုကူးလိုက်မယ်ဒါဒီစင်တူတယ် okay face မဟုတ်ဒီက dynamic ပေါ့နော် dynamic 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 เนาะဒါဆိုရင် install ထီလဲပြီးပြီဒါပြီးလို့ရှိရင်တခါလဲကျွန်တော် launch file နောက်တစ်ခုဖန်တီးမယ် launch file က face frame เนาะသူကို save as လုပ်လိုက်မယ် control shift s okay ဒါတဲ့ tf2 dynamic frame demo okay အဲ့တော့ဒီကောင်ကို face frame tf2 br မဟုတ်တော့ဘဲနဲ့ dynamic frame tf2 လို့ရေးလိုက်เนาะ dynamic เนาะ okay ပြီးရင်ဘာလုပ်မလဲဆိုတော့ဘယ်လုပ်မလဲခုံဘက်okay source look at set up passport เนาะ PB ဆိုလို့ရှိရင် run ကြည့်ပါမယ်เนาะ run ကြည့်မယ် ROS2 launch landing tf2 cbb tf2 dynamic เนาะဒီတစ်ခါမှာဆိုလို့ရှိရင်အချိန်နဲ့ပိုင်နဲ့မြှောက်ပြီးရလာတဲ့ကောင်ရဲ့ sin cos wave အတိုင်းဒါတဲ့2ကလိုက်နေတာကိုတွေ့ရမှာဖြစ်ပါတယ်ဒါ dynamic ပေါ့เนาะ data 1နဲ့ dynamically ချိတ်ထားတဲ့ carrot frame နေရာကို data 2ကတောက်လျှောက်သွားနေတာဖြစ်ပါတယ် constant အတိုင်း data 2ရဲ့ position ဒီတောက်လျှောက် constantly အပြောင်းလဲဖြစ်နေတာချိန်နေတာကိုတွေ့ရမှာဖြစ်ပါတယ် okay နောက် video သင်ခန်းစာတစ်ခုကိုတွားကြည့်အောင်ဒါကတော့ dynamic frame တစ်ခုကို data 1ရဲ့ frame အနေနဲ့ထည့်လိုက်တာပါ late 2ကိုအဲ့ဒီ frame တိုင်းကိုတွားခိုင်းတာလည်းဥပမာလေးပါမခက်ပါဘူးနောက် video မှာတွေ့ကြအောင်နော်